Leadership,
ကျွန်တော်တို့အားလုံးတာဝန်ပဲလို့ကျွန်တော်ကတော့ထင်တယ်မြို့တော်တင်နန်းကိုဆင်းရဲတဲ့လူတွေပေါ့နော်
제대로 이렇게 공부 받는 거 있나. 나 한번 전화하고 비올하래 애가 어디로가 누가지도 모든 게냐에 애아로 비오기면 전화가 가오지는 내내 뼈나이래. God for blessing 뭐노 비아르키에 가오지민가 지수티아베 전화하고 코레스래 애천에 내내리 위면과지만에 애로 전화 동반 위면에 얼마 반가로 자자 백그라운드에 전화 내내 비오매 두디아 반가로 EYB 뭐못동로교육이면 EYB의 အကြောင်းအရာလေးကိုကျွန်တော်နည်းနည်းပြောမယ်။ဒါတက်တရားပိုင်းကတော့ကျွန်တော်တို့ချဲလင်ဂျ်ပေါ့နော်။ဒီနေ့လူငယ်တွေတွေ့ကြုံရတဲ့ချဲလင်ဂျ်စ်စိတ်ကုန်မှုတွေကျွန်တော်နည်းနည်းဒီမှာပေါ်ပြမယ်။ပြီးတဲ့အခါမှာကျွန်တော်တို့ပြန်စဉ်းစားမယ်။ဒီနေ့လူငယ်ဒီတွေအတွက်ဒီနေ့ EYB တွေအတွက်ဒီနေ့အသေးတော်အတွက်ကျွန်တော်တို့ဘာတွေများလုပ်နိုင်မလဲဘာတွေများဆောင်ရွက်နိုင်မလဲဘာတွေများပြီးဆက်နိုင်မလဲဆိုတာအဲ့ဒီသုံးပိုင်းလေးနဲ့ကျွန်တော်နည်းနည်းပေါ်ပြပါမယ်။အဲ့တော့ပထမဆုံးဒီပိုင်းအနေနဲ့ကျွန်တော်တို့ ကဘာဦးကျန်အခန်းကြီး7နဲ့အငယ်တစ်ကနေ၄ကိုကျွန်တော်တို့အားလုံးကဘာဖတ်ရအောင်စမ်းစာဦးပါမယ်ဆိုရင်ပေါ့နော်အင်္ဂလိပ်ကလူငယ်တွေကတော့တိတ်စမ်းစာဦးပါမှာမဟုတ်ပါဘူးကျွန်တော်တို့အင်္ဂလိပ်ကစစ်တယ်ဆိုရင်တော့တိတ်စမ်းစာမပါဘူးပါလားစမ်းစာဦးပါလိုက်ရွယ်လည်းပြောတော့မှာဟုတ်ကဲ့ပါဘုရားတယ်လီဖုန်းထဲမှာပါတယ်နော်တယ်လီဖုန်းထဲမှာပါတယ်ဆိုပြီးတော့အင်တာနက်ကြည့်နေတယ်လို့စမ
န်ဒီစက်နဲ့အငယ်တစ်ကနေလေးကိုကျွန်တော်တို့ပြပါရအောင်ကျွန်တော်တို့အားလုံးပြပါရအောင်ဆက်နေပါပါပါတယ်ဒီလူတွေကိုခေါ်တဲ့အခါမှာကောင်းကြီးမင်္ဂလာ special ရှိတယ် special calling အထူးခေါ်ခံရတဲ့လူတွေရှိတယ်စင်ရဘုခက်ခဲဘုငွေနေစာစားကြမရှိဘူးပေါ့ကျန်တာပြောရတဲ့လူသားမှုကကောင်းချကြပါဖြစ်တယ်နေရာမရှိဘူးဆိုပြီးတော့အဲ့ဒီလူသားဖျားသခင်ရဲ့သာသနာအတွက်အထူး special ခေါ်ခံရတဲ့မှုတော်များအတွက်စားစရာတောက်စရာမရှိခေါ်ခံရတဲ့လူတွေလည်းပဲရှိတယ်ဘုသောညာလည်းပဲဖျားသခင်ရဲ့ရည်ရွယ်ချက်ကကျွန်တော်တို့ကိုဒီထက်ပိုပြီးတော့ကြည်မာတယ်ခြေပြတ်တယ်အဲ့ဒါအာဗြဟံရဲ့အသက်တာမှာကျွန်တော်တို့တွေ့ကြည့်ရင်ကျွန်တော်တို့တွေ့ရဆိုအာဗြဟံရဲ့အသက်တာမှာဘုရားသခင်အာဗြဟံကိုခေါ်တဲ့အခါမှာကောင်းကြီးမင်္ဂလာအတွက်ပဲဆိုကျွန်တော်ဒီ presentation ကိုလုပ်တဲ့အခါမှာဗမာလူကကျွန်တော်ကွန်ပျူတာသိဗမာလူမကျွမ်းတာမဟုတ်ဗမာ font ကိုကျွန်တော်ရိုက်တာအစင်ကသိမပြီးတဲ့အခါကြောင့်လို့တစ်ခါကြီးကျွန်တော်အင်္ဂလိပ်ကိုအများအားဖြင့်ရိုက်တာပါလေလို့အင်္ဂလိပ်စာကျွမ်းလို့တော့မဟုတ်ဘူးအစင်မပြေလို့ဗမာလို့အဲ့ဒါနည်းနည်းလေးအဲသိခံလို့တော့အာဘုရားကြည့်ပြီးလို့မြင်တာရက်ကအဲ့တော့ဘုရားသခင်ကအာဗြဟံကိုခေါ်တဲ့အခါမှာကျွန်တော်တို့ပရမတ်ရှင်အာဗြဟံကိုခေါ်တဲ့အခါမှာ great nations ဖြစ်ဖို့လူမျိုးကြီးဖြစ်စေဖို့ဘုရားကခေါ်တယ်။နောက်ခုနရှင်ယောဟန်အကဘောကြားအခန်းကြီး7မှာမင်းကိုလူမျိုးကြီးဖြစ်စေမယ်။ဘုရားသခင်ကကျွန်တော်တို့ကိုခေါ်တဲ့အခါမှာအရှိတ်ပွဲဖို့မဟုတ်ဘူးတရားဝဲအကျန်ခန်းကြီး28မှာကျွန်တော်တို့ကိုပြောလဲဆိုတော့အမိမဖြစ်စေရမယ်နဲ့ပါပဲလေခေါင်းဖြစ်စေရသူတစ်ပါးရဲ့အောက်မှာမနေဘူးသူတစ်ပါးရဲ့အထက်မှာနေရနော်သူတစ်ပါးကိုသူတစ်ပါးထာမှာချင်းကားတဲ့သူမဟုတ်ရဘူးသူတစ်ပါးကိုချင်းကားတဲ့သူဖြစ်ရမယ်လို့ဘုရားကကျွန်တော်တို့ကိုဖော်ပြထားတယ်ဆိုတော့လောကမှာရှိတဲ့မိဘတွေလည်းပဲကြားဘူးလားဆယ်ရက်ဆောင်မွေးကြလို့အိမ်မှာအမေဖေကကြီးစိုးတော့ချီးမွမ်းတာကြားဘူးလားဆရာအတင်းတော်တို့လို့ခေါ်ဘူးလို့ဆရာကြီးကပြောဘူးကျမသားဒီနေ့ကတော့ဆယ်တန်းကျတယ်ကျမတို့ဝမ်းသာလို့ကျေးဇူးတော်ချီးမွမ်းကျင်တယ်ဆိုတာရှိလားမရှိဘူးကောင်းစားလို့ပဲပါဖြစ်လေကျေးဇူးတော်ချီးမွမ်းကျင်တယ်ရှင်ဒါကြောင့်ဘုရားရဲ့အချံဆရာလည်းဒီလိုပဲကျွန်တော်တို့တွေမကောင်းစားဘူးကျွန်တော်တို့တွေမချီးပွားဘူးကျွန်တော်တို့တွေမအောင်မြင်ဘူးဆိုဘုရားကမပြောဘူးနော်ဘုရားကကျွန်တော်တို့ကိုပါဖြစ်လေချီးပွားစေခြင်းအောင်မြင်စေခြင်းနဲ့တုတ်တက်စေခြင်းနဲ့ဒါဖရားရဲ့အကြံအစီပဲဖရားရဲ့အလိုတော်ပဲเนาะဆိုတော့အဲ့ဒီအသက်တာကိုကျွန်တော်တို့ကရဖို့ပါပြည်လေအရေးကြီးတယ်ဖရားသခင်ကကျွန်တော်တို့ကို great nations ဖြစ်ရလူမျိုးကြီးဖြစ်စေရမယ်ကျွန်တော်တို့ရဲ့အမျိုးအနွယ်ဟာကောင်းကြီးခံရသောအမျိုးအနွယ်ဖြစ်ရကျွန်တော်တို့ရဲ့အသက်တာဟာကောင်းကြီးခံရသောအသက်တာဖြစ်ရမယ်ဒါဖရားရဲ့အကြံအစီပဲ
ဒါကြောင့်မလို့ခင်ဗျားတို့ကျွန်တော်တို့လုံနိုင်သလောက်ကြိုးစားနိုင်သလောက်စောင့်ရနိုင်သလောက်ဘုရားကကျွန်တော်တို့ جماعه တို့ကိုကောင်းချီးပေးမှာဖြစ်တယ်။ဒါဘုရားရဲ့အကြံစီ။နော်ဒုတိယတစ်ချက်ကကျွန်တော်တို့ကိုပြောလဲဆိုတော့ I will bless you and make your name famous. သင်ရဲ့နာမကိုကြီးမြတ်စေမယ်။မင်္ဂလာရှိစေ။အာညီညီနိုင်တော့မလွတ်ပါနဲ့။တွင်ရင်တော့ပြက်ပြီ။အဲ့လိုမျိုးတွေရှိမဟုတ်ဘူး။ဘုရားကကျွန်တော်တို့ရဲ့နာမကိုဘာဖြစ်လဲ။ကြည်မြတ်စေချင်လူလောကမှာမွေးလာပြီးတော့ပဝင်းကျင်ကလည်းမသိအတိုင်းဝိုင်းကလည်းမသိလူအတိုင်းဝိုင်းကလည်းအသီးမှမပြုမိဘကလည်းအသီးမှမပြုအသင်းတို့ကလည်းအသီးမှမပြုနိုင်ငံကလည်းအသီးမှမပြုတိတ်တိတ်ကလေးလောကထဲကိုမွေးလာပြီးတော့တိတ်တိတ်ကလေးတည်သွားဖို့ဘုရားကအလိုမရှိဘူးဟုတ်ပြီလားခဲရုနာမဘာဖြစ်လဲဘုရားသခင်ကကြည်မြတ်စေခဲရုရောက်ပြရမှာဘုရားရဲ့ပဝင်းကျင်ဘုရားရဲ့ community ပဲတံပိုးရှိတဲ့နာမည်ကြီးတဲ့နာမည်ကြီးရဆိုကောင်းသောနာမည်ကြီးခြင်းပေါ့နော်ဆိုးတဲ့နာမည်ကြီးခြင်းလည်းရှိတော့အဲဘုရားကကျွန်တော်တို့ကိုကောင်းကြီးပေးတတိယတစ်ချက်ကတော့ကျွန်တော်တို့ကောင်းကြီးပေးတဲ့သူကိုလည်းဘုရားကကောင်းကြီးပေးခြင်းနော်ကျွန်တော်တို့ကောင်းကြီးပေးမဲ့သူကိုဘာဖြစ်လဲဘုရားကကောင်းကြီးပေးခြင်းကျွန်တော်တို့ရောက်တဲ့အရာဘုရားကကောင်းကြီးပေးခြင်းကျွန်တော်တို့ချိန်ဆတဲ့သူကိုလည်းပဲဘုရားသခင်ကချိန်ဆမယ်ကျွန်တော်တို့ချိန်ဆတဲ့သူကိုလည်းပဲဘုရားသခင်ကဘာဖြစ်လဲကျွန်တော်တို့နဲ့စန့်ကျင်ဘက်ပြုတဲ့သူတိုင်းကိုဘုရားသခင်ကအချက်ကွဲစေရမယ်တန်းတန်းလာတော့မိကိုတဲ့ရံမဲ့ပြုဖို့တလန်းနဲ့လာတဲ့လူဟာတဲ့မင်းရှိမှခုနှစ်လန်းနဲ့ပြရနိုင်မယ်အာဟောကြောင်ကောင်းတယ်တန်းတန်းလာကျွန်တော်တို့ကိုရံပက်ပြုဖို့လာတဲ့လူကတလန်းနဲ့လာပြီမဲ့ဘယ်နဲ့လန်းနဲ့ပြရမလဲခုနှစ်လန်းနဲ့မင်းတို့ရဲ့အရှိမှအချက်ကွဲခြင်းနဲ့ပြရမယ်မင်းတို့ကဘယ်တော့မှအချက်မကွဲစေရဘူးအာဗြဟံဘုရားတင်ကအဲ့ဒီကောင်းကြီးကိုနောက်ထပ်အစာခေါင်းပါခြင်းဘေးကြုံတဲ့အပြင်ဒီဥစ္စာကဒုတိယတစ်ချိန်ပထမတစ်ချိန်အေဂုရုဘုရင်ကစာရာကိုသိမ့်ပိုက်ပြီအခုဒုတိယတစ်ချိန်အဘိမလက်ကတခါသိမ့်ပိုက်ပြန်တယ်ဗျာစာရာကိုမိမနှစ်ခါသူများကိုပြရတယ်မလွယ်ဘူးနော်လွယ်လားမလွယ်ဘူးအဲ့တော့ဘုရားသခင်ရဲ့ဂတိထားရပြီဆိုတဲ့နုနဲ့ပြရည်ရှိတဲ့ခန္ဓာမျိုးကိုကြီးပွားတုတက်အောင်မြင်ဖို့ရတဲ့ challenge တွေတော့အများကြီးတွေ့ရမယ်စိန်ခေါ်ခြင်းတွေအများကြီးတွေ့ရမယ်အဲ့ဒီအရာတွေမှာကျွန်တော်တို့ကအလုပ်လုပ်နိုင်ရမယ်လက်လျှော့အရှုံးပေးဖို့မဟုတ်ဘူးဒီခါလေးကျွန်တော်တို့ကခဏလေးပါဖြစ်လေအရှုံးပေးတယ်ဒါလေးစမ်းကြည့်တယ်ဆူတောင်းကြည့်တယ်ဗျာအကြောင်းအရာတစ်ခုကိုလိုချင်လို့အကြောင်းအရာတစ်ခုကိုလိုချင်လို့ဆယ်နှစ်တိတိဆူတောင်းတဲ့လူမှတ်တဲ့လက်ညှိုးထောက်ပါဘူးဆယ်နှစ်တိတိအကြောင်းအရာတစ်ခုတည်းဆယ်နှစ်လုံးလုံးဆူတောင်းတဲ့လူ၅နှစ်လုံးလုံးဆူတောင်းတဲ့လူ၃နှစ်လုံးလုံးဆူတောင်းတဲ့လူ၂နှစ်လုံးလုံးဆူတောင်းတဲ့လူ၁နှစ်လုံးလုံးဆူတောင်းတဲ့လူ၆လအတွင်းထဲမှာတစ်ခုမရလို့တစ်ခုတစ်ခုပြောင်းပြီးတော့ဆူတောင်းတဲ့လူကဲလက်ညှိုးထောက်ပါအောင်၆လအတွင်းထဲမှာတစ်ခုတောင်းတာတစ်ခုတောင်းတာမရလို့တစ်ခုတစ်ခုပြီးပြောင်းတဲ့လူကျွန်တော်အများစုပဲမဟုတ်ဘူးလားတောင်းနေမရဘူးဆိုရင်ဒါမှမေးလိုက်နောက်တစ်ခုပါဖြစ်လေတောင်းပြန်နောက်တစ်ခုတောင်းရတယ်မရဘူးဆိုရင်ဘာဖြစ်လဲမေးလိုက်ပြန်ပြီနောက်တစ်ခုကျွန်တော်တို့ကဒီဇိုင်းမမတစ်ခုတည်းကိုစူးစမ်းအားထုတ်ပြီးတော့သွားတာပါဖြစ်လေမရှိဘူးငယ်ငယ်ကလေးကဒီဇိုင်းမမစူးစမ်းပြီးတော့သွားတာတစ်ခုပဲရှိတယ်ဆယ်တန်းအောင်တဲ့အထိအဲ့ဒါတော့မှအမေနဲ့အဖေကရိုက်လို့ခင်ဗျားတို့ကျွန်တော်တို့ဆယ်တန်းအောင်လာတာကိုသီစိတ်ဓာတ်နဲ့အောင်လာတာမဟုတ်ဘူးအများသောအားဖြင့်80ရာခိုင်နှုန်းသောမြန်မာပြည်မှာရှိတဲ့ကျောင်းသူကျောင်းသားတွေကကိုအသိစိတ်ဓာတ်ထက်ပါဝင်ကျင်တဲ့မိဘရဲ့ဘာဖြစ်လဲတွန်းအားပေးမှုအောက်မှာကျွန်တော်တို့ကအသက်ရှင်ကိုကနေကိုဇွဲနဲ့နဘဲနဲ့တိဆောက်တာဘာဖြစ်လဲမရှိအဲ့ဒီ challenge တွေကိုကျွန်တော်တို့ရင်မဆိုင်နိုင်ဘူးအဲ့ဒီအခက်အခဲတွေကိုဘာဖြစ်လဲကျွန်တော်တို့မကြော်လွှားနိုင်ဘူးအဲ့ဒီအလုပ်တွေကိုကျွန်တော်တို့မလုပ်နိုင်ဘူးခဏလေးခဏလေးကျွန်တော်တို့ဘာဖြစ်လဲအရှုံးမိတယ်တကယ်တော့ကျွန်တော်တို့မှာအဲ့ဒီစုံစမ်းတွေးဆမှုနဲ့ရင်ဆိုင်မှုတွေအားလုံးကိုကြော်ဖြတ်နိုင်ဖို့ဘုရားကကျွန်တော်တို့ကိုကောင်းကြည့်ပေးစားတယ်ကျွန်တော်တို့မှာစွမ်းအားရှိပြီလားတခုခုကိုလိုချင်တဲ့အရာကိုဇွဲရှိရှိကျွန်တော်တို့ကအလုပ်လုပ်ဖို့ဟိုငငယ်တော့ကတော့သူငယ်တန်းတော့ကတော့တန်းတော့ကတော့ဆရာဝန်လုပ်မယ်အင်ဂျင်နီယာလုပ်မယ်ပေါ့နော်ခုနှစ်တန်းရှစ်တန်းရောက်လာတော့ခုခုကိုတိလာပြီနော်အဲ့တော့ဘာဖြစ်လဲအကြောင်းဆရာမတို့ဘာလို့ရရင်ရပါပြီပူရန်ဆယ်တန်းကျတော့တိလာပြီအောင်ကြအကြောင်းရှိတော့ဆိုတော့တန်းတဲ့အကြောင်းသွားတော့မယ်နော်နော်စ
เซรันเนี่ยจู่ตัวพี่อะเสร็จแล้วเนี่ยเสร็จจู่ตัวพี่บ้ามาเลยไม่อยากนั่งสรอกอะคือเราจรเราลงมาเพิ่นแหละบาผิดๆบ่บายายาบ่ฮู้เด้อมึงล่ะเนาะเก่งๆรอดอยู่เฉยๆเนี่ยอายชื่อแล้วกูก็บาผิดๆจုံแน่เนี่ยมาจုံแน่เนี่ยมาผิดตะโลเว้เนาะผิดตะโลเว้วินตู้กูก็ด่าบวชอะกูจรเราลูกกูจรเราเล็กขันเนี่ยพะยายะอยู่เฉยๆก็ไอ้หลุมบ่จรเราผิดตะโลหนีได้อะอย่าจรเราเนี่ยบวชบ่ผู้พะยายะอลูโดเลยบ่ ชนรุผิดตะหลุหนีได้อย่าก็ชนรุบัวบ่ผู้พะยายะอลูโดเลยบ่เนาะทีนี้อับราฮัมก็ลูเนี่ยพะยายะสิแล้วลูမျိုးရဲ့အဖဖြစ်ဘူးဆိုတာမလွယ်ဘူးအများကြီးပါဖြစ်လေချဲလင်းခြင်းတွေတွေ့ရတယ်ဒါပေမဲ့အဲ့ဒီတွေ့တဲ့အရာတိုင်းပေါ်မှာတွေ့တဲ့အရာတိုင်းပေါ်မှာယစ်ပလင်တည်တယ်လို့အာဗြဟံကဒီကျမ်းစာကိုကပောက်ကျမ်းအခန်းကြီး 27ဆောင်ခြင်းတွေတွေ့တယ်အကုန်လုံးကဘာဖြစ်လဲဖေဟာနဲ့ကြော်တယ်ကျွန်တော်တို့ကဘာတွေနဲ့ကြော်လဲလူတွေနဲ့ကြော်တယ်ဘုရားသခင်ကိုဆုတောင်းတဲ့အကျွေးတယ်လို့ဘုရားသခင်ကျွန်မကိုအကျွေးဆက်ပေးပါကျွန်တော်ဆုတောင်းတယ်ဆုတောင်းမှုတဲ့လူတွေရှိတယ်နော်ဆုတောင်းတယ်ဆုတောင်းပြီးတဲ့အခါကျတော့ဆုတောင်းပြီးတဲ့အခါကျတော့ကျွန်တော်ရှိကိုရောက်လာမယ်ဒါမှမဟုတ်ရင်တရားရောက်ရှိရောက်လာမယ် ဟေးငါ့ကိုပတ်သက်သုံးတောင်းတော့သုံးသိန်းလောက်ချိစမ်းမှာအကျွေးတယ်လို့စက်ချင်လို့ဟိုလူကလည်းမချိဘူးငါ့မှာလည်းမရှိဘူးဆိုတော့မချိဘူးပြန်လာတယ်အဲ့ဒီလူကိုအပြစ်မတင်ဘူးဘု து ကိုအပြစ်တယ်လေဘုရားကိုအပြစ်တယ်ဘုရားငါ့ဆုတောင်းတာကဘာဖြစ်လဲနားမထောင်ဘူးငါ့ကိုကောင်းချီးမပေးဘူးဆုတောင်းမှာဘယ်လိုတောင်းတာလဲဆုတောင်းမှာဘယ်လိုတောင်းတာလဲအကျွေးကြည့်ဘူးအကျွေးဆက်ဖို့ဆုတောင်းတာ
ပါလဲအကျွေးဆက်ဖို့အကျွေးမတင်ဖို့ဆူတောင်းလာအခုခဏလိုက်လို့လားဗာလိုက်လို့ပြန်လဲပုစံလိုက်ချီးပြန်တယ်ဘုရားကပဲအဖြစ်ပေးမလဲတကယ်တော့ဆူတောင်းတာပြီးပြီဆိုယုံကြည်ပြီးတော့အလုပ်လုပ်ပဲဘုရားကခင်ဗျားအကျွေးဆက်ပေးမှာမဟုတ်ဘူးနဲ့ခင်ဗျားလိုက်ချီးစရာမလိုကျန်းစာကခင်ဗျားကိုပြောပြီးပြီခုနကဘာပြောလဲမင်းကသူများရှိရမချီးငားရဘူးမင်းကပဲသူများကိုဘာပြောလဲချီးငားရကျန်းစာကတတိပေးပြီးပြီအဲ့ဒါကိုစက်ကျင်ဘက်တွေလုပ်တာကျွန်တော်တို့ကဒါပဲနောက်ပြီးကျွန်တော်တို့ကဘုသူ့ကိုဖြစ်တယ်နဲ့ဘုရားကိုဖြစ်တယ်ဒါကြောင့်မလားဘုရားရဲ့အကြံစီကိုသိဖို့ဒီနေ့အာဗြဟံကယုံကြည်ကြည်တယ်အဲ့ဒီတွေ့ကြုံတဲ့အခက်အခဲတွေပါလေအားလုံးကိုသူကဖြေရှင်းတယ်။သူကအဲ့ဒီလိုတွေ့ကြုံတဲ့အရာတွေကိုဖြေရှင်းတဲ့အတွက်ကြောင့်မလို့ဘုရားသခင်ကသူ့ကိုတစ်ချိန်ပြီးတစ်ချိန် confirmation နဲ့လုပ်တယ် confirm လုပ်တယ်။ကပောက်ကျန်အခန်းကြီး7မှာသူ့ကိုပြောထားတယ်မင်းကို great nation ဖြစ်ရမယ်ဘာညာပြောပြီးတော့လောတနဲ့သူကွဲသွားတဲ့အခါမှာအင်မတန်မှသူအားနည်းတယ်။မိအစာကောင်းမှချင်းမိလည်းပဲတွေ့ကြုံရတယ်မိမလည်းပဲအဲဂုတုဘုရင်ရဲ့မိမခဏဖြစ်ရတယ်ကျေးဇူးတော်ကြောင့်အဲ့ဒီမိမကိုတော့သူကပြန်ရတယ်နော်အဲ့ဒီမိမကိုတော့သူပြန်ရတယ်အာဗြဟံကတော်တော်သူ့မျိုးသမီးကိုသူချစ်တယ်ဒီကယောက်ျားလေးဆိုတော့ရမှာမဟုတ်ဘူးနော်ခင်ဗျားတို့ကျွန်တော်တို့ဆိုရင်တော့နောက်တစ်ယောက်ယူဖို့ကြိုးစားတော့အာဗြဟံကတော့အဲ့လိုလားဟိုအဲ့ဒီသစ္စာတရားတွေအဲ့ဒီဂရိတရားတွေအဲ့ဒီမေတ္တာတရားလည်းအရေးကြီးတယ်အချိန်မရှိတော့မပြောတော့အဲ့တော့ဒီမိမကိုပြန်ယူတယ်လော့တန်နဲ့တူတူနဲ့စီဝါရေးဆက်လက်ရည်တည်နိုင်အောင်ကြိုးစားတယ်ကြိုးစားပြီးတဲ့အခါမှာတူတူနဲ့ကြွေးရတဲ့အခါမှာတော်တော်လေးစိတ်ပြည့်တယ်အဲ့ဒီအခါမှာဘုရားသခင်ကကွန်ဖာမေးရှင်းလာလောတာကိုပြောတယ်အခန်းကြီး7မှာအာဗြဟံကိုပြောတယ်မင်းတောင်ပေါ်ကိုတက်ခိုင်းတယ်တောင်ပေါ်ကိုတက်ခိုင်းပြီးတော့မင်းမြေတွေကိုကြီးတယ်အဲ့ဒီချစ်သမျှမြေတွေအားလုံးကငါမင်းကိုပေးမယ်မင်းအမျိုးတွေလည်းသမှုတရားသဲလုံးနဲ့များငါများစီမယ်ပြီးတော့သူ့ကိုပြောလဲဆိုတော့ arise တဲ့မတက်ရပါတဲ့ walk တဲ့ lunch shop ပါတဲ့ main lunch shop တလောက်ငါမင်းကိုပြီးမယ်အားမောကြတော့နော် main lunch shop တလောက်ပါပြလဲငါမင်းကိုပြီးမယ်ဒီနေ့လည်းပဲကျွန်တော်တို့သွားတလောက်ကျွန်တော်တို့ကြိုးစားတလောက်ကျွန်တော်တို့ကိုပါပြလဲဖခင်ကပြီးမှာကျွန်တော်တို့မြန်မာခရစ်ယာန်တွေက theology 3ခုရှိတယ်ပထမ theology အခုကမနေ့ပြန်အတွက်ပါပြည့်လဲမဆိုးရင်လည်းမနေ့ပြန်သည်ဒီအတွက်ဆိုးရည်လေးမဆိုးကျွန်တော်ကမနေ့ပြန်အတွက်ဘာမှမလုပ်တော့ဘူးလားဟုတ်လားဘာမှမလုပ်တော့ဒီနေ့ရှိသမျှအရာကိုဒီနေ့အကုန်မလုပ်ရလဲဖြုံးလိုက်တယ်နော်မနေ့ပြန်ကိုဘယ်သူစိတ်ကူလိမ့်မလဲဘုရားကစိတ်ကူလိမ့်မယ်အဲ့တော့ကျွန်တော်တို့မြန်မာပြည်မှာရှိတဲ့ခရစ်ယာန်တွေရောခရစ်ယာန်မဟုတ်တဲ့သူတွေရောဗမာလူမျိုးတွေရဲ့အကျင့်ကသူကတပတ်လောက်စားစရာရှိရင်သူ့ကိုယ်သူမီလီယံနာမှတ်နေတာတပတ်လောက်စားကြရရှင်အလုံးမလုံးလို့ခွင်းကယူလိုက်သေးတယ်တပတ်လောက်ရှိနေပြီလေနော်ခွင်းကယူလိုက်ပြီးတော့ဖြုံးလိုက်သေးတယ်သုံးလိုက်သေးတယ်
ซาเซียมชื่อมาเปลี่ยนไปแล้วมาเปลี่ยนแหละอะหลอโลกเลยจรุรุคริยะเนี่ยปูสุรบ่มลีแพลนนี่สีมานี่ฉะนี่เสียละเลยลาโทษเลยนี่หนูว่าสีมานี่แพลนนี่ชอบลูกนี่ล่ะโหมันเนี่ยเนี่ยวิญญาณมาเปลี่ยนแหละตีทวนไหนเนี่ยไอ้อะไรด้วยลูกนี่เนี่ยพญาทิเกด้วยไปทวนสุรมันมล่ะสุรมันน่ะบ่เนาะมันน่ะมันน่ะบ่ตู้ตัวญาเลยเป้ไอ้หลูรอบ่กูจ้างซากะตู้เด้จ้างซากะจรุรุคุมันเนี่ยเปลี่ยนด้วยไม่ซุยเนี่ยลูกเปล่าล
จ้างสาก็น่ะอู้หมาตะคู่ชื่อติ๋ดเลยหลุเตียวก็ได้ไต่กูตีสอดได้คามาเลยไอ้นี่ไต่ပြီးတော့မတွက်ချက်ပဲနဲ့တဲ့ไต่กูตีสอดပြီးတော့ไต่ก็မပြီးဘူးတွက်တပြည့်နဲ့ဆိုရင်လူတွေကဘာလို့မလဲကဲရေးလိမ့်မယ်တဲ့လူတယောက်ကတဲ့ไต่ပြီးတပြည့်ကိုစစ်သွားไต่မယ်ဆိုရင်ไอ้นี่ไต่ပြီးมาတဲ့စစ်ไต่တဲ့คามา အနာဂတ်အတွက်ပါဖြစ်တယ်ပလန်နေရှိရဖျူချာအတွက်ခိုင်မာတောင့်တင်းတဲ့ရည်ရွယ်ချက်ရည်မှန်းချက်ရှိရမနေ့ပြန်ပြောပစ္စလက်ကနေဖို့ပြောတာမဟုတ်ဘူးစိုးရိမ်ချင်းမကြည့်ဖို့ပဲပြောတာအနာဂတ်တစ်ခုလုံးအတွက်ပါဖြစ်တယ်ရည်ရွယ်ချက်ရည်မှန်းချက်အိမ်မက်ကြီးကြီးတွေရှိရကျွန်တော်အတင်းသားတယောက်ကတခါကျွန်တော်ကိုလာပြီးတော့အိမ်မက်စကားပြောတယ်အာဆရာကြီးသိ90လောက်ထီပေါ်ရေကောင်းပါပဲအဲ့ဒါဆိုကျွန်မဗာလီလုပ်မယ်ဖခင်ကြောင်းလည်းဘယ်လိုဘယ်လိုအဲ့ဒါနဲ့ကျွန်တော်သူ့ကိုပြောတယ်အဲ့ဒီတော့လူကြီးပဲအန်တီထီတဲမှာဘလောက်ထီရှိတယ်3300ထီရှိတယ်3300ထီရှိရင်စိတ်ကူးရင်လည်းသူတော့3300ရှင်ဘောဘာဖြစ်လဲဘာဖြစ်လို့90ပဲယူတာလဲစိတ်ကူးရင်တော့မှကျွန်တော်တို့ကဘာဖြစ်လဲနှစ်မျိုးသေးတယ်အလုံးလုံးကိုမပြောနဲ့ဘာဖြစ်လဲ3300ရှင်လိုက်ပ
ऐ रो चलो तू बोल रहा है सही कुएं ना रो माँ ना मेरे दिले कम्यामिया सही कुएं मार दो तो मैं लोग पुल ले लो ब्रो ऐ मैं तो रे ना उठने जाना रे शेरे चुमा तेरी तो यार सही कुएं ना रे लोग आने पुलों ने ना मुंह बुला दो तेरी घासे चुटे ने रे आलोर में लोग ने ले रे हाँ सही कुएं भी रे सही कुएं को मांसिया สึกกุญญานะเมียวเรไอ้แม่จิจิเรมะแม่ตันบุไอ้แม่จิจิเรมะแม่ตันบ่ว่ามาจิจิมะมาบ่เอามีบุยอตะกะไอ้แม่จิจิแม่เดงงเงเกเรอ่ะมีกูเส้นเนี่ยกะตู้บ่ะเพิ่นแหละอลีผู่เด้อะไอ้ไอ้แม่กูแม่ตอตู้อภัยบ่ยอดอ่ะเฮ้กอเฮ้กอเนี่ยแม่อกูเรอ่ะแม่โหอลีผู่เด้อสุดาลานี่กูชอบบ่ยอดอ่ะปู่รอมะซูละดิเรอกูฮ้อเรเจ๋อฮ้อละฮ้อเรจนเราอลีผู่เด้อกูฮ้อเรอภิยอมีบ่เรนอกไอ้แม่กะปู่รอมะซูดิเรไอ้แ
तू म्या ऐ माचों मोआ नहीं आ रहा भाभी ले मत प्याऊ ना सो ऐ ठाउने आने छोड़ लाया रे ऐ मैं ने कुपोबिया बिलाए रे ना उधर नहीं भाभी ले बिहेंग आम छेदे मत छेद बुला छेदे ना उधर नहीं बिहेंग आम छेदे ना उधर नहीं बिहेंग आम छेदे अगु मानले यंगु म्यो आजी जों बार सेंडर शिले स्टोरी ले बार स्टोरी ले कुला नाम है ब्यो बा तो कुला जंक्शन स्क्वायर स्टोरी शिले जंक्शन स्क्वायर कुसे में यो क्या देखेंगे हमने भी हम बीला में सोए ना चावला जंक्शन स्क्वायर बापिया तो हमने ब्यो तो हमने ब्यो तो हमने देखा ना योद्धा का दिनी ठाउने मार दिए ना दिनी बजेंगा हम चले ना कुन्ने ने मातू ये एमाया अपने साफ़ चला बे हाँ अरे पावन्य मासिले टाइना ने कोलुं दुगले आऊँ मावा भेले चले आला ना ने बल्ला ना जा शिर में बल्ला रे आलू ने प्याज के नेंगा नोटे वावेले सेकम में अदोम्बियू में सीकम बल्ला ना रा ने अल तू वह म्याप्याल आ गया लूली जो है लल्लू नहीं बोल चलो लूली दिशा उगी में सुने रहिए ताका इवन भी चलो लूल के ले जारी चलो ना इवन भी तमाइने शॉ मारने दिने तमाइने शॉ मार चलो लूल के ले जारी चले आकांवारे चीनी चले आटे लारे चीनी चले लूल के भी दिले पाम दिलोंगाने आलू ने मार กองโดกองจองนี่มุ่ยทุ่งไหนมุ่ยอันด้วยอะเต็นโดด้วยพอลุด้วยพอกองโดกองจองนี่มุ่ยทุ่งไหนมุ่ยอันด้วยล่ะ
အဲ့ဆက်ကနေကျွန်တော်တို့တိဆောင်ခဲ့တဲ့အရာတွေပဲဖြစ်တယ်အသင်းဝဲထဲမှာလူငယ်ဖြစ်ကျွန်တော်တို့ပါဝင်ရတယ်သာသနာပိုင်ထဲမှာလူငယ်ဖြစ်ပါဝင်ရတယ်သာသနာပိုင်ချုပ်နယ်အတွင်းထဲမှာပါဖြစ်တယ်လူငယ်ဖြစ်ပါဝင်ရပြီးတော့ကျွန်တော်တို့ရဲ့လူမှုအတိုင်းဝိုင်းနဲ့အသင်းတော်ကိုကျွန်တော်တို့ကတိဆောက်ခွင့်ရဝင်ကြီးရမှာအင်တာမှာကျွန်တော်တို့အားကောင်းလာအောင်စိတ်ဓာတ်ပိုင်းရမ
missions ရေ အများကြီး ကျွန်တော်တို့ တွေ့ရတယ် ဆိုတော့ ပထမ တစ်ချက် ကတော့ ဒီနေ့ EYB က ပညာ ရေး နယ်ပယ် မှာ เนาะ စုံစမ်းမှု တွေ စိန်ခေါ်မှု တွေ ပညာ ရေး အတွက် ငွေ ရေး ကြီး တွေ အခြေ တွေ ကျွန်တော်တို့ အများကြီး ပေး ရ တခါလေ ကျွန်တော်တို့ ရဲ့ ပညာ ရေး နဲ့ ကျွန်တော်တို့ ကိုယ်စုံ လိုက် တဲ့ အခြေ အနေ နဲ့ ကျွန်တော်တို့ ရဲ့ ဘဝ နဲ့ အာဝန် ခွင့် ကြ ပါ ဖြစ်လဲ मैं फिर मैं माफी माँ पिन्या ये का मैं तो आप फिर इंजीनियर ने सीआरओ ने ऐलाउ का लोए लो चने लूडी का तेरे बिरोध आप फिर है अल्लो मैं फिर यारे बुए का तेरे बार बुए ना यांजों यांजों तबुंग ना कुटुंग ए तबुंग सेवो ना यांजों तबुंग ना कुटुंग ए बुए का जरो Visit. Where are you? Visit. So, two young are a boy, eh? Two year double long, and they are a villain. The charge. The general education, they got general profession, and they are a villain. I won't wait. Let me tell you, Matuza, I have Lazaro. Let me show you. May I? Where may I? Who's a year? The million people, you know, the bed, you know. นี่จนเราตะเบ้นี่จนเราเปล่าเลยเสร้ามามาอ๋อมุซวยมิ้นดูไม่ผิดกูโหลบาเว้ยเปียวๆเนาะเสร้าอ๋อมามาเว้ยแหละเสร้าอ๋อยังดูผิดอําเภอไม่ตาจีนอุดรมาเสร้าอ๋อเนี่ยดูว่าบาเว้ยแหละมิงลาชื่อเนาะไม่ตาจีนนี่ตัวตัวไม่ตุเนี่ยตัวก็เสร้ามาเว้ยแหละอ๋อปี้ตาอ่ะเอาจนเราไอ้อยู่ที่นี่เปียวสุเว้ยนี่มิ้นเลี้ยงอยู่โหลเงินรู้ตัวไม่ตุเนี่ยดิคนนี้นักกัดตัดตาริสเปชิรีดีมาริบกาลาอะไรอ่ะ ติดโดเรดิคนเนี่ยมาผิดไปได้เว้ยอ่ะผิดตาปัญญาตาผิดตาเมฆมามาบ่เมียเว้ยเนี่ยลาดิไล่ไปတော့ไล่ลุ้นนี่นักกัดนี่ตัดนี่บาเว้ยขึ้นมาเลยตีลิ้นจมูกเว้ยขึ้นมาตรุหลุรอกายี้ขึ้นมาบ่ถูกกูบาเว้ยแหละอ่าฉ่อกายี้เว้ยขึ้นมารอกาတော့ขึ้นมาบ่เออเบอีเดียมาบลูเว้ยออมเมียนออมเมีย ဒီ education ကအရေးကြီးတယ်ဒါပေမဲ့ဒီ education တဲ့အခြေအနေတွေအများကြီးပြရတယ်ဒါပေမဲ့အဲ့ဒါတွေနဲ့ပါဖြစ်လဲဒီနေ့လူဘဝနဲ့ဆက်ဆက်မှုမရှိဘူးအဲ့ဒီအခါမှာခုနပြောတဲ့ အမျိုးမျိုးစာတီဖီကိတ်တွေအများကြီးရမှာပါဖြစ်တယ်သူကဘဝကအလုပ်ရဖို့လို့အဲ့ဒီ challenge တွေကျွန်တော်တို့မှာအများကြီးရှိတယ်အေးဝိုင်းဘီနောက် entertainment ကတော့ကျွန်တော်တို့အားလုံးသိတယ်နော်အရင်တော့ entertainment ကလူတွေကအထင်မကြီးဘူးဘောလုံးသမားလူတွေအထင်မကြီးဘူးမော်ဒယ်ဘွားလူတွေအထင်မကြီးဘူးမော်ဒယ်ကဲလူတွေအထင်မကြီးဘူးနော်ကျွန်တော် interview တစ်ခုမှတွေ့ရတယ် interview တစ်ခုမှတွေ့ရတယ်ဆိုတော့